ကဲကဲကဲပါဇက်ထဲကိုအာပါရကိုက်ပြီးစားနေတဲ့အတုံးကိုဝတ်သားတုံးတို့ထင်မိရင်မားသားလိုက်မယ်ဒီနေ့ကတွင်းမိန်စီတဲ့ဟင်းရားကတော့ငပိရေလေးကိုမွေးနေအောင်ကြိုပြီးတော့အချိုမုတ်နိုင်နိုင်လုတ်ဒီအမုတ်နိုင်နိုင်လေးနဲ့ကြိုချက်ထားပြီးအသားဟင်းငါဟင်းမစားတဲ့သူတွေအတွက်ဟင်းကောင်းတစ်ခွက်ကြတော့ပဲပြားလေးကိုစီပြန်လေးချက်ရှောက်ခါရွယ်အနက်မူးမွေးလေးနဲ့ကတွင်းမိန်စီတဲ့ကျွန်တော်ရဲ့တနတ်တာထမင်းဝိုင်းလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဩရီထဲမှာစီလေးအတင်းတင်းထည့်ပြီးတော့စီလေးပူလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့တုံးထားတဲ့ပဲပြားလေးတွေကိုထည့်လို့ရပါပြီ။အကယ်၍ပဲပြားလေးကိုမကြော်ခင်မှာစားဆနွင်းလို့နဲ့နေပြီးတော့ကြော်မယ်ဆိုလို့ရှိရင်လည်းကြော်လို့ရပါတယ်။ကျွန်တော်ကြတော့ဆနွင်းမုတ်လေးအနေငယ်ထည့်ပြီးတော့ကြော်ထားပါတယ်။အပေါ်ကနေစားတွေအတင်းတင်းတော့ဖြူထားပါတယ်ခင်ဗျာ။ပဲပြားရင်ချက်တဲ့အခါမှာတချို့လူတွေကြတော့ပဲပြားလေးကို6နေအောင်ကြော်ပြီးတော့ချက်စားလေးရှိပါတယ်နော်။ကျွန်တော်ကြတော့အပြင်ရဲ့အခွန်လေးအနေငယ်6ပြီဆိုလို့ရှိရင်တော့လုံလောက်ပါပြီခင်ဗျာ။အထက်အသားလေးကအိအိနေနဲ့စားလို့လည်းရန်ကောင်းပါတယ်။အနေတော့ကျွတ်ရွနေတဲ့ပဲပြားလေးတွေကိုစီလေးခဏလောက်စစ်ထားပေါ်လို့ရှိရင်တော့ဘေးမှာခဏလေးအေးလေးခံထားလဲရပါတယ်။ဒါမှမဟုတ်ရင်တုံတုံလောက်ခိုးစားလဲရပါတယ်နော်။ဒီနေ့ချက်မဲ့ပဲပြားဟင်းကြတော့စီလေးနည်းနည်းပို့သုံးမယ်နော်။ဘာလို့လဲဆိုတော့သူ့စီပြန်ဟင်းလေးချက်မှာမို့လို့ပါ။ထောင်းလာတဲ့ကြက်သုံးမျိုးကြက်သုံးနီလေးတွေကိုထည့်ပါမယ်။အသားဟင်းငါဟင်းမဟုတ်ပေမဲ့ဂျင်းနန်းလေးတင်းတင်းလေးနဲ့စားချင်တယ်ဆိုလို့ရှိရင်တော့ဂျင်းလေးကိုထောင်းပြီးတော့လဲထည့်လို့ရပါတယ်ခင်ဗျာ။ပြီးလို့ရှိရင်အနစ်လေးကောင်းစီဖို့အတွက်ကြတော့ခဲအညင်ဒီနှုတ်စင်းသားလာလေးကိုနှလုံးရှိရင်နှလုံးလောင်းထဲသုံးလုံးလောက်လဲထည့်လို့ရပါတယ်။စိမ့်မုတ်လေးအနေငယ်ထည့်မယ်ဆွနွေးမုတ်လေးထည့်မယ်ပြီးလို့ရှိရင်တော့စိမ့်စားငပိလေးပါအတင်တင်ထည့်မယ်စားလေးအတင်တင်ထည့်မယ်နော်တကြားလေးပါကြိုက်ရင်အချူပုတ်လေးပါကြိုက်ရင်ထည့်ပြီးတော့သုံးဆောင်နိုင်ပါတယ်အချိန်လေးအနေငယ်ကြာလာလို့ဒီလိုမျိုးအနစ်ကောင်းလေးတွေဖြစ်လာပြီဆိုလို့ရှိရင်ကြော်ထားတဲ့ပဲပြားလေးတွေကိုလာထည့်လို့ရပါပြီနော်ပဲပြားလေးဘယ်နဲ့တုံးပြောက်သွားလဲဆိုတာသတိထားမိလားဗျာဒီပဲပြားဟင်းကိုတချို့လူဒေသမှာဆိုလို့ရှိရင်အုံနှုံနဲ့ချက်လေးရှိပါတယ်အုံနှုံနဲ့ချက်မယ်ဆိုလို့ရှိရင်လည်းအနံ့ကအရန်မွေးပြီးတော့စားလို့လည်းကောင်းပါတယ်ခင်ဗျာအလုံးလုံးမွေပွားလို့ရှိရင်ရေလေးအတင်းတင်းလောက်ထိုက်ပြီးတော့ထည့်ပါမယ်။ပဲပြားကကြက်ပြီးသားမှုရေကိုအတင်းတင်းလောက်ပဲထည့်မယ်ပြီးလို့ရှိရင်အဖုံးလေးအုပ်ပြီးစီလေးပြန်လာတဲ့အထိထိုက်ပြီးတော့ချက်ပါမယ်ခင်ဗျာ။အချိန်လေး9နိုင်လောက်ကြာလာလို့ပဲပြားဟင်းလေးကစီလေးလေးပြန်လာပြီးအနစ်လေးလည်းဖြစ်လာပြီဆိုလို့ရှိရင်တော့ဒီဟင်းအိုးလေးကိုအရသာအပေါငံလေးမြည်ပြလို့ရပါပြီခင်ဗျာ။တကယ်လို့ပေါ့နေမယ်ဆိုလို့ရှိရင်ငံပြရေလေးထပ်ထည့်လို့ရပါတယ်။အမွေးချိန်တွဲကြတော့ရှောက်ခါရွက်လေးကိုထည့်ပြီးတော့သုံးထားပါတယ်နော်။ကိုကြိုက်တဲ့အမွေးချိန်လေးတွေထည့်ပြီးတော့ဆိုလို့ရှိရင်အဖုံးလေး3မိနစ်လောက်အုပ်ပြီးတော့သုံးဆောင်လို့ရပါပြီခင်ဗျာ။အနံ့နေကလည်းအရန်ကိုမွေးပါတယ်။ချက်နီကလည်းအရန်ကိုလွယ်ကူတဲ့အတွက်ကြောင့်လိုက်ပြီးတော့ချက်စာကြည့်ကြည့်ပါ။ဗီဒီယိုကပြီးပြီလားဆိုတော့မပြီးသေးပါဘူး။နောက်ထပ်ဟင်းချိုလေးထိုက်ပြီးတော့ချက်ပါမယ်။ပပတ်စုနေတဲ့ယူနီထဲမှာရေတန့်စီအောင်စီထားတဲ့ပစွန်ကြောက်လေးထည့်မယ်။ကြက်သွန်နီလေးအနေငယ်ထည့်မယ်။စားလေးအတင်းတင်းအောင်ထည့်မယ်။ငားငံပြည်ရည်လေးအတင်းတင်းထည့်၊စိမ့်စားငပိလေးအနေငယ်လေးအရေးဖြော်ပြီးတော့ထည့်ပွားလို့ရှိရင်နောက်ထပ်ချွေထားတဲ့ချင်မောင်ရွက်လေးတွေကိုထည့်လို့ရပါပြီနော်။ချက်ချင်းလေးကြိုက်တယ်ဆိုလို့ရှိရင်တော့ချင်မောင်ရွက်လေးသာများများလေးထည့်ပေးပါ။ချင်မောင်ရွက်ရဲ့အချင်းနဲ့မလုံလောက်ဘူးဆိုလို့ရှိရင်တော့ဆလာကာရည်လေးထည့်လို့ရပါတယ်ခင်ဗျာကျွန်တော်ကြတော့ဒီလောက်နဲ့လုံလောက်ပါပြီချင်မောင်ရွက်လေးနွမ်းလာပြီဆိုလို့ရှိရင်လည်းသုံးဆောင်လို့ရပါပြီငပိရည်ကိုကြတော့ကျွန်တော်တို့ရည်လေးအတင်းတင်းထားထည့်ပါမယ်ဒါလေးကြတော့ကျွန်တော်အမြဲစားနေကြဖြစ်တဲ့ငစင်ရိုင်းငပိလေးဖြစ်ပါတယ်နော်သူကအနံ့လေးကအရန်မွေးပြီးတော့လည်းစားလို့လည်းအရန်ကောင်းပါတယ်အရည်ချင်းမှာကြလို့ရှိရင်တော့ငပိရည်လေးကိုရည်လေးပုံမှန်လောက်ပဲထည့်ပါဆွနွေးမုတ်လေးအနေငယ်ထည့်ပါမယ်ပပွက်လေးပြန်ဆူလာပြီဆိုလို့ရှိရင်တော့သုံးလို့ရပါပြီခင်ဗျာကျွန်တော်ကြတော့အချိုမုတ်လေးအတင်းတင်းလောက်ထည့်ထားပါတယ်ပြီးလို့ရှိရင်တော့ငုပ်တီအကြက်မုတ်လေးထည့်ပြီးတော့သုံးပါတယ်ကြိုလို့ရလာတဲ့ငပိလေးတွေကိုအခုလိုစကားလေးနဲ့အယိုးလေးမပါသွားအောင်လို့ကျွန်တော်တို့စစ်ထုတ်ပေးရမှာဖြစ်ပါတယ်နော်တကယ်လို့ငုပ်တီအကြက်မုတ်မသုံးချင်မဲငုပ်တီစိမ်းလေးကိုလော်ပြီးတော့ထောင်းထည့်ချင်ရင်လည်းထောင်းထည့်လို့ရပါတယ်ကျွန်တော်ကြတော့နှမျိုးစလုံးကိုကြိုက်ပါတယ်ဆက်ဆက်ကြိုက်တဲ့သူတွေအတွက်ကြတော့လေငုပ်တီတွေထထဲလို့ရပါတယ်နော်ဗန်ကောက်မှာနေတယ်ဆိုပြီးတော့ငပိမစားဘူးမထင်ပါနဲ့ငပိနေတိုင်းငုပ်နေရပါတယ်ခင်ဗျာတူစရာလေးစစုံလင်းလင်းနဲ့စားပါမယ်ကဲချင်းမိတ်ဆွေတို့ရေကျွန်တော်နဲ့အတူလာပြီးတော့စားကြပါဦးခင်ဗျာကျွန်တော်ကြတော့ဒီလိုရိုးရှင်းတဲ့ထမင်းဝိုင်းလေးဆိုလို့ရှိရင်လည်းအရန်အရန်ကိုထမင်းမိတ်ပြီးစားလို့လည်းကောင်းပါတယ်ခင်ဗျာမင်္ဂလာပါစားလို့ရပါပြီခင်ဗျာဒီနေ့ဗားလေးလေးနဲ့ပါလဲဆိုတော့ချောင်းရဲဟင်းညိုရဲပဲပြားဟင်းရဲဒါတော့ထိုင်းဟင်းတလာပေါ့ပေါ့နော်ကပောင်းငပိရေတို့ရဆိုစားမလားငပိရေရတော့ဆုံးသေးပါလားမသေးဘူးကွာဒီဆုံးခံဒါကတော့တလာပေါ့ဒီဆုံးနဲ့တူပါပဲချက်ထား6အောင်တော့မကြော်ထားအောင်တော့ချက်တာတော့6အောင်တော့ချက်ထားတယ်အစီအာ6ရောရှေ့ရော
ကောင်းပါကောင်းခုချက်တက်ပြင်းနေတော့搞来了这个也不用拆水都带拆水拆不到就好就好了စားရအောင်မိပါတော့ပြည်ရရှင်ကြတော့ကြားတဲ့သူတော်တော်ကြားကြတယ်မကြားသူကြတော့လုံးဝမကြားကြတော့တသက်လို့နေမိမှာကြီးမြင့်လာတယ်ကျွန်တော်ကြတော့ကြိုက်တယ်ဗျအသာဓုရှင်ပြည်ရရှင်တသက်လို့အကျော်ကိုကြိုက်တယ်ချက်နေနေတယ်ချက်ပြကွာဆိုတော့လိုက်ပြီးတော့ချက်ကြည့်ကြည့်ပါတကယ်လို့ပြည်သည်သနတော့နိုင်ငံပြီးကျော်အတင်းစားလေးတွေလိုချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာမာယူလို့ရပါတယ်နော်